ဟုတ်ကဲ့အားလုံးတတိယဗီဒီယိုကနေပြီးတော့ပြန်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ business model အကြောင်းပေါ့နော်အဲ့အကြောင်းတွေကိုအဓိကပြောမယ်ကောင်းပြီကျွန်တော်တို့စီးပွားရေးတစ်ခုလုပ်တော့မယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ business idea ပေါ့နော်ဒီစီးပွားရေးကိုဘယ်လိုလုပ်မှာလဲဘာပစ္စည်းတွေရောင်းမှာလဲဘယ်သူတွေကိုရောင်းမလဲဆိုတဲ့ဟာမျိုးကျွန်တော်တို့အကြံဉာဏ်တွေထုတ်ရတယ်ပေါ့နော်အဲ့ဒါမျိုးအကြံဉာဏ်တွေထုတ်ပြီးတော့ကျွန်တော်တို့ feasibility analysis လို့ခေါ်တဲ့ငါရဲ့အကြံဉာဏ်တွေကတကယ်အလုပ်ဖြစ်လားမဖြစ်ဘူးလားဖြစ်နိုင်ခြေဘယ်လောက်ရှိလဲဆိုတဲ့ဟာမျိုးကျွန်တော်တို့ကစဉ်းစားရတယ်feasibility analysis လုပ်လိုက်လို့ကိုယ့်ရဲ့ business idea ကဖြစ်နိုင်နေဆိုရင်ကျွန်တော်တို့ကအဲ့ဒါကိုတကယ်စီးပွားရေးအဖြစ်အသွင်ကူးပြောင်းရအောင်မယ်ပေါ့နော်တကယ်စီးပွားရေးအဖြစ်ပြောင်းရအောင်မယ်ဆိုရင်ကျွန်တော်တို့က business model တွေတတ်မှတ်ဖို့အတွက်လိုတယ်ပေါ့နော်ဒီကျွန်တော်ရဲ့သင်ခန်းစာမှာတော့ feasibility analysis လုပ်တဲ့အပိုင်းတော့မပါဘူးပေါ့နော်စိတ်ဝင်စားတယ်ဆိုရင်တော့ကိုယ့်ဘက်ကိုတစ်ချက်လေ့လာကြည့်ပေါ့နော်ဒါမှမဟုတ်လည်းကျွန်တော်နောက်ပိုင်းနေမှာကျွန်တော်အဆင်ပြေတဲ့အချိန်မှာဒီ feasibility business idea generate လုပ်နည်းတွေ business idea ထုံနည်းတွေနောက်ပြီးကြ feasibility analysis လုပ်နည်းတွေကိုကျွန်တော်တစ်ချက်ထပ်ပြီးတော့တင်ပေးပါမယ်။အဲ့တော့ကျွန်တော်က business idea လည်းထွက်ပြီးသွားပြီ feasibility analysis လုပ်လိုက်လို့ဒီစီးပွားရေးကတကယ်ဖြစ်နိုင်တယ်ပေါ့နော်။ကြာရှုံးမှုအလားအလာနည်းတယ်အောင်မြင်နိုင်ခြေရှိတယ်ဆိုရင်ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ business model တစ်ခုတည်ဆောက်ရတယ်။ business model ဆိုတာဘာလဲဆိုတော့ကျွန်တော် plan လေးတစ်ခုပဲအဲ့ plan မှာဘာတွေပါလဲဆိုတော့ငါဘာရောင်းမှလဲဘယ်သူတွေကိုရောင်းမလဲပတ်စံဝင်အောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာတွေကိုစဉ်းစားတဲ့ဟာအဲ့ဒါကိုကျွန်တော်တို့က business model လို့ခေါ်တယ် business model ဆိုတာဘာလဲလို့လူတွေမေးလာရင်လုပ်ငန်းတစ်ခုအတွက်ဝင်ငွေတွေရှာပေးမဲ့အရာပေါ့နော်အဲ့ဒါကိုကျွန်တော်တို့က business model လို့ခေါ်တယ်ဒီမှာကျွန်တော်နမူနာလေးတစ်ခုထည့်ထားတယ်ဒီညမှာဥမာအင်္ဂလိပ်စာဆရာမပေါ့နော်အင်္ဂလိပ်စာဆရာမတယောက်ရှိတယ်သူ့နာမည်က Teacher A ပေါ့နော်သူ့ရဲ့လုပ်ငန်းနာမည်ကဘာလဲဆိုတော့ Easy English with Teacher A အဲ့မှာ तू က business model တိစောက်တော့မယ်ဆို तू ကစဉ်းစားရမယ် what do you say ဘာရောင်းမှလဲဆိုတော့ဒီဆရာမက online English lesson တွေအင်္ဂလိပ်စာတွေကို तू က online ကနေသင်ပေးမယ်ဘာကနေသင်လို့ရမလဲဆိုတဲ့ဟာမျိုးစဉ်းစားလိုက်တော့ Zoom ကနေသင်လို့ရမယ် तू recorded လုပ်ထားတယ်ဥပမာကျွန်တော်အခုဒါဆိုရင် recorded လုပ်ထားတဲ့လူတွေကိုတရားလူတွေလေ့လာနေတာပေါ့နော်အဲ့လိုပုံစံမျိုးနဲ့သင်လို့ရမယ်နောက်ကြ who are your customer ကိုယ့်ရဲ့ customer တွေကဘယ်သူတွေလဲကျွန်တော်တို့သူ့ရဲ့ customer ကသူတတ်မှတ်လိုက်တာဒီမှာမြန်မာ student who wants to improve their English သူတို့ရဲ့ English စာကိုတိုးတက်ဖို့အတွက်တိုးတက်ချင်နေတဲ့မြန်မာကျောင်းသားတွေပေါ့နော်သူတို့အဓိက target ထားမယ်။ तू ကဘလို့ပတ်စံရှာမလဲပေါ့နော်။ကောင်းပြီဘာရောင်းမှလဲသိပြီဘသူ့ကိုရောင်းမှလဲသိပြီဆိုရင်ဘလို့ပတ်စံရှာမလဲဆိုတော့တဲ့သူ့ရဲ့အတန်းနေဖွင့်မယ်။ဖွင့်တဲ့ကျောင်းဖွင့်ပြီးတော့ तू ကကျောင်းသားရဲ့ရှီကနေပြီးတော့လစဉ်ကြီးတွေနဲ့ तू ရောင်းမယ်ပေါ့နော်။အဲ့လိုပုံစံမျိုးလေးတွေနဲ့ तू ပတ်စံရှာမယ်ဆိုတော့ business model တခုကို तू တည်ဆောက်လိုက်တယ်ပေါ့နော်။အဲ့တော့ကျွန်တော်ကဒီလူသုံးများတဲ့ business model တွေနဲ့ဒီတကယ်လက်တွေ့မှာ company တွေဘယ် company တွေကဘယ် business model တွေကိုသုံးနေတယ်ဆိုတဲ့ဟာလေးကိုထည့်ပြီးတယ်အဲ့ဒါလေးကိုတစ်ချက်လောက်ကြည့်ကြည့်အောင်ကျွန်တော်ပထမဆုံး business model က retail and direct sales model လက်လီရောင်းတယ်နောက်ပြီးကျွန်တော်တို့ဓာတ်ရိုက်ရောင်းတယ်ပေါ့နော်ဓာတ်ရိုက်ရောင်းတယ်ကျွန်တော်တို့ sales model ပေါ့နော်ဥပမာဘယ်လိုဟာတွေသုံးလဲဆိုတော့ဒီ American Walmart ပေါ့နော် Walmart ဆိုတာကျွန်တော်တို့ကုန်တိုက်ပေါ့နော်ကုန်တိုက်ဆိုရင်သူကသူ့ရှိမှာပစ္စည်းတွေရောင်းနေပေါ့နော်သူဥပမာအစားတောက်တွေအိမ်သုံးပစ္စည်းတွေပါညာရောင်းနေနောက် Uniqlo ဒါသိပါတယ် Japan brand ဝက်စာ brand ပေါ့နော်သူကတော့ဝယ်ပြီးရောင်းတာထက်သူကဘယ်လိုရောင်းလဲဆိုတော့သူကကိုယ့်ဘာကို protection လုပ်ပြီးရောင်းနိုင်ပေါ့နော်သူတို့ရဲ့ဒီ retail and direct sales model ရဲ့အဓိက idea ဘာလဲဆိုတော့ဝယ်ရောင်းကျွန်တော်ဗမာလို့ဆိုဝယ်မယ်ဝယ်ပြီးရင်ကျွန်တော်တို့ရောင်းမယ်ပေါ့နော်ဝယ်ရောင်းလုပ်တဲ့ business model ကိုကျွန်တော်တို့ကretail and direct sales model လို့ခေါ်တယ်နော်နောက်တစ်ခါကျကျွန်တော်က subscription model သူကဝယ်မယ်ဝယ်ပြီးရင်အမြတ်တစ်ခုတင်မယ်တင်ပြီးပြန်အောင်မယ်ဒါဝယ်ရောင်း model ပေါ့နော်နောက်တစ်ခါကျကျွန်တော်က subscription model ဆိုတာကကိုယ့်ရဲ့ customer တွေကိုလစဉ်ကြီးနှစ်စဉ်ကြီးကိုယ့်ရဲ့ customer တွေရှင်းနေတောင်းပြီးကျွန်တော်တို့ရဲ့ product ဒါမှမဟုတ် service ကိုသူတို့ကိုတုံးခိုင်းမယ်ဥပမာအနေနဲ့ဆိုကျွန်တော် Netflix ဆိုရင်ကိုကရုပ်ရှင်တွေကြည့်ကြတယ်ဆိုရင်သူတို့ကိုလစဉ်ကြီး subscribe လုပ်ရတယ်လေဥပမာ3လကိုဘလောက်1လကိုဘလောက်အဲ့လိုမျိုး subscribe လုပ်ထားရတယ်လေ Spotify တချင်းနေနားထောင်ကြတယ်ဆိုရင်လည်း Spotify မှာအဲ့လိုမျိုးလုပ်ရတယ်ပေါ့နော်နောက်ပြီးကျွန်တော်မြန်မာနိုင်ငံမှာဆိုရှိရလေအခု fiber internet တွေ wifi နေ wifi နေဆိုရင်လည်းကျွန်တော်ကလစဉ်ကြီးပေးသုံးရတယ်တချို့ဆိုရင်6လစာတစ်နှစ်စာပေးထားတယ်တချို့လည်းလတိုင်းပေးပြီးသုံးရတယ်ဒါဘာလဲဆိုတော့ subscription model ကိုသူတုံးထားတာပေါ့နော်ဘယ်လိုလုပ်ငန်းတွေအတွက်တင်တော်လဲဆိုတော့ online class တွေဥပမာခုန teacher A လိုမျိုးပဲပေါ့နော်လစဉ်ကျွန်တော်တို့ကတောင်းတာမျိုးတွေ fee တစ်ခုတောင်းတာမျိုးတွေပေါ့နော်သူရှိမှတက်နေတဲ့ရွေးတောင်းတာမျိုးတွေနောက် software ဥပမာကျွန်တော် POS software တွေတချို့ software တွေဆိုရင်
တုံးဘူးတဲ့သူတွေတိမှာပါဒီထဲမှာရှိမှာပါဗောနော်လားစင်ကြီးတွေပေး300မျိုးတွေရှိရနောက်ခု entertainment ဆိုတော့အခု Netflix ဆိုရင်ကျွန်တော်ရုပ်ရှင်ကြည့်လို့ရတဲ့ဟာမျိုးတွေနောက်တချင်းနားထောင်လို့ရတဲ့ဟာမျိုးတွေလူတွေကိုဖြောပြီးပေးတဲ့လုပ်ငန်းတွေမှာအများဆုံးသုံးကြရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်နံပါတ်3ကဘာလဲဆိုတော့ freemium model freemium ဆိုတာကျွန်တော် free ဆိုတဲ့စကားလုံးနဲ့ premium ဆိုတဲ့စကားလုံးနှလုံးပေါင်းထားတာပေါ့နော်ကျွန်တော်ကလူတိုင်းအတွက် free version တစ်ခုပေါ့နော်အခမဲ့သုံးလို့ရတဲ့ version တစ်ခုပေးထားတယ်အဲ့ထက်ပိုကောင်းတာကိုသုံးတင်နေဆိုရင်ငါတို့ကိုပတ်စံပေးဆိုပြီးတော့တို့ကလုပ်ငန်းတွေကလုပ်ထားကြတယ်အဲ့ဒါမျိုးကျွန်တော်တို့ကဘာလဲဆိုတော့ freemium model လို့ခေါ်တယ်ဥပမာ Zoom ဆိုရင်ကျွန်တော်တို့ meeting လုပ်ဖူးတဲ့လူတွေသိမှာပါကျွန်တော်တို့သူအခမဲ့ပေးထားတာမိနစ်40ပဲကောင်းပြီကျွန်တော်တို့က2နာရီလောက် meeting လုပ်ချင်တယ်ဆိုရင် provision ဝယ်လေငါတို့မှာ provision ရှိတယ်သူ provision ကိုကျွန်တော်တို့ရှောင်းတော့မယ်ဒါပါလဲဆိုတော့သူတို့ပတ်စံပေးပြီးတော့ပို့သုံးခြင်းနဲ့ပို့ပြီးတော့ကောင်းတဲ့အရာတွေကိုသုံးခြင်းနဲ့ဆိုရင်ပတ်စံပေးfree တော့ပေးသုံးတယ် free ထက်ပိုကောင်းတဲ့အရာကိုသုံးခြင်းသူတို့ပတ်စံပေးဒါပါလဲဆိုတော့ freemium model လို့ကျွန်တော်တို့ကခေါ်ရတယ်ပေါ့နော်နံပါတ်4က marketplace model အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ကရောင်းသူနဲ့ဝယ်သူကိုချိတ်ပေးရပွဲစားတော့နည်းနည်းဆန်တယ်ပွဲစားဆန်တဲ့ပုံစံမျိုးပေါ့ဒါပေမဲ့ပွဲစားတော့မဟုတ်ဘူးဥပမာကျွန်တော်တို့က Amazon ပေါ့နော် Amazon မှာဆိုရင်သူကပစ္စည်းတွေရောင်းချင်တဲ့လူရှိတယ်ဝယ်ချင်တဲ့လူရှိတယ်အဲ့ဒါရောင်းချင်တဲ့လူကသူ့ပစ္စည်းလေးတွေကိုသူတို့ရဲ့ website မှာတင်ထားတယ်ဝယ်ချင်တဲ့လူကလာဝယ်တယ်အရောင်းဝယ်ဖြစ်သွားပြီဆိုသူကအဲ့ထန်နေ fees တစ်ခုနှုတ်ယူထားလိုက်တယ် Airbnb ဆိုတာကကျွန်တော်တို့တိုက်ခန်းနေငါတာဥပမာခရီးသွားတဲ့လူတွေ foreigner တွေအများစုလောက်ကြရပေါ့နော်Airbnb မှာဝင်ကြည့်လိုက်တယ်ကျွန်တော်တို့ apartment တွေကိုသူက1လ3လတစ်နှစ်အဲ့လိုမျိုးငှားလို့ရတဲ့ဟာတွေရှိရပေါ့နော်အဲ့တော့ ancient တွေက Airbnb မှာသူတို့ငှားချင်တဲ့ကျွန်တော်တို့အိမ်တွေကိုတင်ထားတယ်ငှားတဲ့လူတွေကဝင်ငှားတယ်ဂျားတွေကနေပြီးတော့ငှားပြစ်သွားရဆိုသူက fees တစ်ခုယူထားလိုက်တယ်ပေါ့နော်commission သဘောမျိုးပေါ့နော်သူက commission ရတယ်ပေါ့နော်အဲ့လိုလုပ်လိုက်လို့ဆရာကျွန်တော်တို့ချဲရောင်းစားမယ်တော့မလုပ်နဲ့နော်စတာပါအားလုံးပြင်းနေမှာဆိုလို့နော်နောက်တစ်ခုကကျွန်တော်တို့ advertising model ဆိုတာကြော်ညာကိုကသူများရဲ့ကြော်ညာတွေကိုကြော်ညာပေးပြီးတော့ပတ်စံရှာတာကောင်းပြီကျွန်တော် YouTube ဆိုရင်ကျွန်တော် monetization program ဆိုတာရှိတယ်သူကကြအခု creator တွေကိုရှာလိုက်တယ်ဗီဒီယိုဖန်တီးတဲ့လူတွေပေါ့နော်ဥပမာမုံစားပြတဲ့ food blogger တွေခရီးသွားပြတဲ့ travel blogger တွေကျွန်တော်လိုမျိုး marketing နဲ့ပတ်သက်ပြီးတော့ပြောပြတဲ့လူတွေပေါ့နော်အဲ့လူတွေကိုကောင်းပြီမင်းတို့platform မှာလာပြီးမင်းတို့ဗီဒီယိုတွေတင်မင်းတို့ကြည့်တဲ့လူတွေနဲ့ငါတို့ကချိတ်ပေးမယ်ဆိုသူကဗီဒီယိုတွေလောက်တာလောက်ပြီးသူကဘာလုပ်လဲဆိုတော့လုပ်ငန်းတွေကိုသွားပြီးတော့ငါတို့ရှိမှတော့ဒီလိုမျိုး creator တွေ content creator တွေဗီဒီယိုတင်တဲ့လူတွေရှိတယ်ဆိုတော့သူတို့ဗီဒီယိုတွေမှာမင်းကြော်ညာတွေထည့်ချင်ငါ့ကိုဒီပတ်စံပေးဆိုပြီးသူကပြောလိုက်ပေးတဲ့ပတ်စံကိုသူကဘာလုပ်လဲဆိုတော့သူက amount တစ်ခုယူလာတယ်ပြီးတော့ခုန content တွေကို create လုပ်တဲ့ food blogger တွေနောက်ပြီးကြတော့ travel blogger တွေနောက်ပြီးကြကျွန်တော်တို့ဒီအခု digital marketing နဲ့ပတ်သက်ပြီး sharing လုပ်နေတဲ့လူတွေကိုရော့မင်းတို့ငါတို့ရဲ့ YouTube မှာတင်နေဆိုမင်းဗီဒီယိုကြည့်တဲ့လူများတယ်ဆိုမင်းရဲ့ဗီဒီယိုထဲမှာငါတို့ကြော်ညာထည့်ပေးမယ်ရော့မင်းတို့ဒီလောက်ပေးမယ်ဆိုပြီးလူတွေကလည်းအဲ့ရနေပတ်စံရှာအဲ့တော့ကျွန်တော်တို့က win တော့မဟုတ်ဘူးเนาะ win လုပ်ငန်းရှင်ဘက်ကကြည့်တော့လေသူတို့လုပ်ငန်းကိုကြော်ညာပြီးသားဖြစ်တယ် YouTube ဘက်ကကြည့်တော့လေသူလူတွေအကုန်လုံးကိုချိတ်ပေးတဲ့အတွက်သူ့မှာအကျိုးမြတ်တစ်ခုရတယ် content creator ဘက်ကကြည့်တော့လေဗီဒီယိုတွေကိုဖန်တီးပေးတဲ့အတွက်သူပတ်စံရတယ် win ဖြစ်နေရပေါ့เนาะအဲ့ဒါ advertising model ကိုတုံးပြီးလုပ်တာမျိုးပေါ့เนาะနောက်အခုဘာတွေလောက်ကြလဲဆိုတော့တချို့လူတွေတွေ့ဘူးလားတော့မသိဘူး application တွေလေကျွန်တော်အတွေ့အများကတော့ဘာလဲဆိုတော့ 2D 3D ကြည့်တဲ့ application တွေထုတ်တယ်ဆိုအဲ့ application မှာလေပေါက်တောက်ကြော်ညာတွေသိရမလားဟိုကြော်ညာတက်လိုက်ဒီကြော်ညာတက်လိုက်ဘာလဲဆိုတော့ 2D result ကြည့်တဲ့လူတွေကဒီမှာလာကြည့်ရဆိုရင်တို့ကြော်ညာကိုကကြည့်ပေးရရပေါ့နော်ကြည့်ပေးရဆိုတို့ကအဲ့ဒီကြော်ညာရဲ့လူရှိကနေပြီးတော့ပတ်စံရရပေါ့နော်အဲ့ဒါလည်း advertising model တစ်ခုပဲအသေးစိတ်ကတော့သိကျင်နေဆိုကိုဖတ်ကိုလေ့လာကြည့်လို့ရတယ်နော်နောက်တစ်ခုကကျွန်တော်တို့ franchise model franchise model ဆိုတာကျွန်တော်တို့ကဘာလဲဆိုလက်ခွဲပေးတာဘာမှလို့ဆိုလက်ခွဲပေးတဲ့ model ဥပမာကျွန်တော် McDonald's တို့ KFC ကြက်ကြော်ဆိုရင်ကျွန်တော်တို့American မှာလည်းရှိရမြန်မာပြည်မှာလည်းရှိရမြန်မာပြည်မှာဆိုရင်သူကသူ့ရဲ့ brand system တွေကိုသူကခွဲဝေပေးရပါတော့ဥပမာသူရှိကနေပြီးတော့ကျွန်တော်တို့က KFC ကနေပြီးတော့ငါတို့တော့ပြော KFC ကမြန်မာနိုင်ငံမှာ KFC တခုဖွင့်နေတယ်ငါ့ကိုမင်းတို့ရဲ့ brand နာမည်လေးပေးပါနောက်ပြီးကြမင်းတို့ရဲ့ system တွေပေါ့နော်သူတို့ဝန်ထမ်းတွေဘယ်လိုအလုပ်လုပ်လဲနောက်ပြီးကြသူတို့ရဲ့ဒီ operation တွေဘယ်လိုရှိလဲသူတို့ marketing ဘယ်လိုလုပ်လဲဆိုတဲ့ဟာတွေသူတို့က sharing လာလုပ်ပေးမှာကျွန်တော်တို့လုပ်ပေးပြီဆိုကျွန်တော်တို့ကဖွင့်လို့ရပြီပေါ့နော်ဖွင့်လို့ရပြီဆိုကျွန်တော်တို့ဘက်ကဘာပေးရလဲဆိုသူ့ကို franchisee pay setup ဆိုတာဒီဟာဖွင့်ဖို့အတွက်သူ့ကိုပတ်စံ amount တစ်ခုပေးရတယ်ပြီးရင်သူ့ကိုလစဉ်ကြီးပေးရတယ်အကျိုးအမြတ်ရလာပြီဆိုသူ့ကိုတဝက်မဟုတ်တော့ percent တစ်ခုပေါ့ကျွန်တော်တို့ကခွဲဝေပေးရတယ်ကျန်တဲ့ percent တစ်ခုကိုကျွန်တော်တို့ကရတယ်ပေါ့နော်ဥပမာကျွန်တော်ထိုင်းနိုင်ငံအခုကျွန်တော်ရောက်နေထိုင်းနိုင်ငံမှာဆိုဘာရှိလဲဆိုတော့ 7-Eleven convenience store လေးတွေနေရာတိုင်းမှာရှိရဒါဘာလဲဆိုတော့ franchise
ယူထားတာပေါ့နော်မြန်မာငွေသိန်း2500လောက်ရှိမယ်ပေါ့နော်သိန်း2500နဲ့6000ကြားဝန်းကျင်လောက်ဆိုကျွန်တော်တို့ကဒီမှာ7-11ဆိုင်တစ်ခုလောက်ဖွင့်လို့ရရပေါ့နော်ဒါပေမဲ့လည်းကျွန်တော်တို့ကကိုယ်မှာ business scale မရှိဘဲနဲ့တော့လုပ်လို့မရဘူးပေါ့နော် business scale ရှိဖို့လိုတယ်နောက်တခြားသောလိုအပ်ချက်တွေ visa လိုအပ်ချက်တွေဘာလိုအပ်ချက်တွေလည်းရှိရပေါ့နော်ဒါဆိုရင်ဒါဘာလဲဆိုတော့ franchise model နဲ့အလုပ်လုပ်လို့ရတယ်ကိုယ်လုပ်ငန်းကြီးလာပြီဆိုရင်လည်းကိုကလက်ခွဲပေးခြင်းတယ်ပေါ့နော်ကိုယ့်ရဲ့နာမည်ကိုယူသုံးခွင့်ကိုယ့်ရဲ့ system တွေကိုယူသုံးခွင့်တွေတခြားလူကိုပေးမယ်ပေါ့နော်ပေးပြီးသူ့ရှင်ကနေပြီးတော့ကိုကအကျိုးမြတ်တစ်ခုခုရအောင်လုပ်မယ်ဆိုရင်ဒါ franchise model ကိုကျွန်တော်တို့ကသုံးလို့ရတယ်နောက်တစ်ခါကျကျွန်တော်တို့ကဘာလဲဆိုတော့ drop shipping model အဲ့ဒါဘာလဲဆိုတော့လုံးဝ online base online တည်တတ်မယ်ကျွန်တော်တို့ကလုပ်ငန်းလေးရှိကိုသွားမယ်သွားပြီးတော့ခင်ဗျားတို့ရဲ့ product ကိုကျွန်တော်ဒီမှာ online မှာကျွန်တော်တင်ပြီးရောင်းပေးမယ်ဟိုဘက်က order တက်လာရင်ခင်ဗျားတို့ရှိမှကျွန်တော် order တက်ပေးမယ်အဲ့တော့အပြင်မှာ6500လောက်ပေါက်တဲ့ဟာဆိုရင်ကျွန်တော်ကို6000လောက်နဲ့ဒါမှမဟုတ်ရင်9800နဲ့ထားပေးဆိုပြီးကိုကတော့ပြောမယ်တော့ပြောဆိုကောင်းပြီလေထားပေးမယ်လေဆိုသူ့ product ကိုကတင်ပြီးတော့ကိုရဲ့ website မှာပဲဖြစ်ဖြစ် Facebook မှာဖြစ်ဖြစ်တင်ပြီးတော့ကြီးညာလို့ဝယ်တဲ့လူလာပြီဆိုတာနဲ့ကိုကဒီဘက်ကို order တင်လိုက်တယ်ဆိုသူတို့ကသွားပြီးတော့ပို့ပေးမှာကိုကလည်းပို့စရာမလိုဆိုသူကသွားပို့ပေးမှာပို့ပေးတယ်ဆိုရင်ကိုကဒီဘက်ကလူရှိကနေဒီလုပ်ငန်းရှိကနေ6800နဲ့ရတယ်ဒါပေမဲ့ကျွန်တော်ကဝယ်တဲ့လူကိုဘယ်လောက်နဲ့ရောင်းလိုက်လဲဆိုတော့9000ကျော်နဲ့ပြန်ရောင်းမယ်ဆိုကျွန်တော်တို့ကအမြတ်တစ်ခုရမယ်ဒါပါလဲဆိုတော့ drop shipping model လို့ခေါ်တယ်ပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းစလောက်လာကြပြီပေါ့နော်ဒါလေးတွေတချို့ကလေးတွေလုပ်နေတာကျွန်တော်တွေ့မိရเนาะနောက်တစ်ခုကျပါလဲဆို licensing model အဲ့ဒါပါလဲဆိုကိုယ့်ရဲ့ license ကိုယ့်ရဲ့ product service ကိုယ့်ရဲ့ပုံရိပ်အဲ့ဒါကိုအသုံးပြုခွင့်ကိုတခြားလူကိုကျွန်တော်တို့ကရောင်းပေးမှာအဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ licensing model လို့ခေါ်တယ်ပေါ့နော်ဥပမာအနေနဲ့ဆိုကျွန်တော်တို့ Disney က Mickey Mouse တွေအကုန်လုံးသိမှာပါသူကဘာလဲဆိုတော့အယုတ်ထုတ်တဲ့လူတွေကိုသူတို့ရဲ့ Mickey Mouse ထုတ်ခွင့်ကိုရောင်းလိုက်တယ်ပေါ့နော်ဥပမာငါတို့ Mickey Mouse အယုတ်ထုတ်ချင်တယ်ဆိုပြီးတော့အယုတ်ထုတ်တဲ့လူတွေကပြောတယ်ဆိုရင် Disney ကကောင်းပြီငါတို့ဟာကိုထုတ်ချင်ငါတို့ကိုပတ်စံပေးငါတို့ထုတ်ခွင့်ပေးမယ်တကယ်လို့သူ့ရှာနေခွင့်ပြုချက်လည်းမယူ license လည်းမယူထားဘူးဆိုအယုတ်သွားထုတ်တယ်ဆိုကျွန်တော်ဘာလုပ်မလဲဆိုတရားစွဲမှာပေါ့နော်တရားစွဲခံရမယ်ပေါ့နော်အဲ့ဒါမျိုးဟာဘလို့နေရာမှာသုံးလဲဆိုတော့ကျွန်တော် technology တွေ media တွေ fashion တွေပေါ့နော်အဲ့အပိုင်းတွေမှာသုံးကြတယ်နောက်နံပါတ်9ကじゃ agency service based model ကျွန်တော်က service ရောင်းတာအဲ့ဒါမျိုးဟာပေါ့နော်ကျွန်တော်အပေါ်မှာပြောခဲ့သလိုမျိုးပဲလုပ်ငန်းတစ်ခုက marketing လုပ်ချင်တယ်ဒါပေမဲ့သူမှာ resource တွေလူတွေအချိန်တွေမရှိဘူးသူမှာဘာရှိလဲပတ်စံရှိရဆိုရင်သူက marketing agency တခုအပ်လိုက်တာအပြင်ကလုပ်ငန်းကိုလူတွေသိလာအောင်ရောင်းအောင်ငါတို့လုပ်ပေးဆိုရင်ဟိုဘက်က agency ကလုပ်ပေးမယ်သူကပတ်စံတခုယူမယ်ပေါ့နော်အဲ့လိုပုံစံမျိုးလုပ်လို့ရတယ်နော်အဲ့တော့ကျွန်တော်ကြော်ညာလေးဝင်လိုက်ပါမအောင်မယ်ပေါ့နော်ကျွန်တော်ရှိမှာ digital marketing agency ရှိပါတယ်digital marketing နဲ့ပတ်သက်ပြီးတော့ service လေးတွေလိုရင်ကျွန်တော်ရှိမှာရှိပါတယ်နော်နောက်တစ်ခုကじゃကျွန်တော်တို့ဘာလဲဆိုတော့ peer to peer model ပေါ့နော် P2P လို့ခေါ်တယ် P2P ကじゃကျွန်တော်တို့ကဘယ်လိုမျိုးလဲဆိုတော့ခုနဟိုဘက်က marketplace နဲ့ပုံစံတူတယ်ပေါ့နော်ကျွန်တော်ကရောင်းသူနဲ့ဝယ်သူကိုချိတ်ပေးမယ် platform တစ်ခုကိုကျွန်တော်က define လိုက်တယ်ဥပမာ Airbnb ခုနကျွန်တော်ပြောလိုမျိုးပဲပေါ့နော် home ဒီအိမ်ပိုင်ရှင်တွေနဲ့ခရီးသွားပြီးတော့အိမ်ငှားခြင်းတဲ့လူတွေကိုချိတ်ပေးတာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေလုပ်လို့ရတယ်နောက်တစ်ခါကျ razor and blade model အဲ့ဒါကကျတော့လေကျွန်တော်ယောက်ျားလေးတွေပို့တည်နိုင်မယ်နှခမ်းမွေးရိတ်တယ်လေကျွန်တော်နှခမ်းမွေးရိတ်တယ်ဓာတ်တွေဓာတ်တွေဆိုမှဆိုကျွန်တော်တို့ဘာပါလဲဆိုလက်ကံရဲ့ခေါင်းရဲ့ဓာတ်ခေါင်းရဲ့ပါတယ်အဲ့မှာကျွန်တော်ပထမတစ်ခါရိတ်လိုက်တယ်ရိတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလဲဆိုဓာတ်သုံးသွားပြီဆိုအဲ့ဓာတ်ကိုဖြုတ်ပြီးတော့နောက်ဓာတ်အသစ်ထည့်တာမျိုးတွေလေအဲ့ဒါမျိုးတွေဆိုရင်ကျွန်တော်တို့က razor and blade model အဲ့ဒါကိုသူကအခြေခံပြီးတော့လောက်ထားတာမျိုးပေါ့နော်နောက်ခု printer တွေ printer ဆိုလဲကျွန်တော်တို့က printer ကြီးရောင်းလိုက်တယ်တစ်သက်လုံးသုံးလို့မရဘူးလေ printer မှာဆေးပါတယ်အဲ့ဆေးကုန်ပြီဆိုအဲ့ဆေးကိုကျွန်တော်တို့ကဝယ်ရတယ်နောက်တစ်ခုကကျကျွန်တော်တို့အခုကလေးတွေစောနေတဲ့ PS5 တို့ဘာတို့ညာတို့အဲ့လိုမျိုးဆိုတော့ game console set ကြီးကိုပဲရောင်းလိုက်တယ်ရောင်းပြီးကျွန်တော် game တွေစောကျင်နေဆိုအဲ့ game တွေကိုတင်ချီပြီးပေးဝယ်ရတာမျိုးတွေရှိရပေါ့အဲ့တော့ तू က product တစ်ခုကိုထုတ်လိုက်တယ်အဲ့ product ကိုသုံးဖို့အတွက်နောက်ထပ် product တစ်ခုကို तू ကပတ်စံတစ်ခုနဲ့ရောင်းတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ razor and blade model လို့ကျွန်တော်တို့ကခေါ်တယ်နောက်တစ်ခုက brokerage model ဒါကတော့အကောင်လုံးတည်ရပွဲစားလောက်တာကျွန်တော်မြန်မာနိုင်ငံမှာရှိရအိမ်ချမ်းမြေပွဲစားအဲ့တော့ဘာလဲဆိုတော့အိမ်ရောင်းခြင်းတဲ့လူဝယ်ခြင်းတဲ့လူကျွန်တော်ကအိမ်ငှားလိုချင်နေတဲ့လူအိမ်ရှာနေတဲ့လူသူတို့နှစ်ခုကိုချိတ်ပေးမယ်ပြီးရင်ကျွန်တော်ကသူတို့အလုပ်ဖြစ်သွားပြီဆိုအကျိုးဆောင်ကယူမယ်ယူပြီးရင်ဒါကျွန်တော်အလုပ်လုပ်မယ်ဒါပါလဲဆိုတော့ brokerage model နောက်တစ်ခါကြည့် e-learning and course model ဒါလည်းကျွန်တော်သုံးတဲ့ model တစ်ခုပဲပေါ့နော်ကျွန်တော်ဆိုအရင်တော့ဘာတွေလုပ်လဲဆိုတော့ကျွန်တော်ဒီ Zoom ကနေတင်တဲ့ pre-recorded video တွေနဲ့ကျွန်တော်pre-recorded video တွေနဲ့ကျွန်တော်စတင်တယ် digital marketing နဲ့ပတ်သက်ပြီးတင်တယ် marketing နဲ့ပတ်သက်ပြီးတင်တယ်ပေါ့နော်အဲ့လိုပုံစံမျိုးတွေကျွန်တော်
လုပ်တယ်ပေါ့နော်ဥပမာကျွန်တော် scale share ဆိုရင်အဲ့မှာကျွန်တော်အများကြီးပဲလေးလာလို့ရတယ်သူ website မှာလေကျွန်တော်လာဆင်ကြီးပေးသူက subscription model နဲ့တွဲတုံတာပေါ့နော်လာဆင်ကြီးတွင်းပြီးပြီဆိုသူရှိမှကျွန်တော်တို့marketing နဲ့ပတ်သက်တဲ့ဟာတွေဘာနဲ့ပတ်သက်တဲ့ဟာတွေပေါ့နော်အဲ့ဒါမျိုးတွေလိုအပ်တယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့မှာတော့ဟိုတခုခုတက်ထားဖို့လိုတယ်ပေါ့နော်ဥပမာကိုကကိန်းမုတ်လောက်တာကျွမ်းတယ်လူကိန်းမုတ်ဖောက်တာကျွမ်းတယ်လူဆိုရင်ကိန်းမုတ်ဖောက်တဲ့သင်တန်း online နေဖွင့်ကြည့်ခြင်းလဲဖွင့်ကြည့်လို့ရတယ်ပေါ့နော်ဒါမှမဟုတ် marketing တက်တဲ့လူ content writing စာရေးတာကိုသင်ပေးတဲ့လူဖာသင်ပေးတဲ့လူပေါ့နော်အဲ့လိုပုံစံမျိုးနဲ့ရှာလို့ရတယ်ကျွန်တော်ဆိုအခုနောက်ပိုင်းဆို1-on-1 coaching ပေါ့နော်ဥပမာ digital marketing ကိုသင်ခြင်းနဲ့လူအများကြီးနဲ့မသင်ခြင်းဘူးတယောက်ချင်းသင်ခြင်းနဲ့ဆိုရင်တယောက်ချင်းသင်ပေးတာမျိုးပေါ့နော်ဒါမျိုးဆိုရင်ကျွန်တော်တို့က e-learning and course model e-learning course model ဆိုပြီးကျွန်တော်တို့ကပြောတယ်နော်နောက်တစ်ခုကလည်းကျွန်တော်သုံးနေတဲ့ model ပဲ consulting model ဆိုတာကျွန်တော်တို့က client တွေရှိတယ် client တွေကိုကျွန်တော်ကအကြံပေးပြီးတော့ပတ်စံတောင်းတာဥပမာကျွန်တော်ဆိုရင် digital marketing နဲ့ဒီ business consulting လုပ်တယ်ပေါ့နော်ဥပမာကျွန်တော်ရဲ့ client က digital marketing လုပ်ချင်တယ်သူတို့မှာပတ်စံရှိရဲ့အချိန်နဲ့သူ့မှာဒါကိုလုပ်နိုင်တယ်ဆွဲတာမရှိဘူးဆိုရင်ကျွန်တော်ကကောင်းပြီကျွန်တော်သိထားတဲ့ဟာတွေကိုခင်ဗျားတို့ consult လုပ်ပေးမယ်ဥပမာခင်ဗျားတို့လုပ်ငန်းပို့ပြီးတော့လူတွေသိလာအောင်ရောင်းတက်လာအောင်နောက်ပိုင်းမှာပတ်စံမတုံမဲ့ရောင်းလို့ရအောင်ကျွန်တော်အကြံဉာဏ်တွေပေးမယ်ကျွန်တော်ပတ်စံပေးဒါကျွန်တော်တို့ consulting ပေါ့နော်။ဘာလဲဆိုတော့ကျွန်တော်သိထားတဲ့အရာတွေကိုကျွန်တော်ရဲ့ knowledge တွေကိုကျွန်တော်ရောင်းစားတာပေါ့နော်။အဲ့ဒါဆိုရင်ဒါဘာလို့ခေါ်လဲဆိုတော့ consulting model လို့ခေါ်တယ်ဥပမာအနေနဲ့ဆို McKinsey and Company ပေါ့နော်သူတို့ကじゃဒီ management နဲ့ပတ်သက်တဲ့ consulting တွေပေးတဲ့ company နာမည်ကြီးရယ်ပေါ့နော်သူတို့ဆိုဒီ business model ကိုတုံးတာနောက်တစ်ခါကျ brand and click model ကျွန်တော်ပြောတာလေးတွေကတော့လေနည်းနည်းတော့မြန်သွားတယ်ပေါ့နော်တိကျလေးတော့အာရုံစိုက်နာထောင်ပေးပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီဗီဒီယိုကအရန်ရှိတယ်ဆိုရင် crew ထဲမှာပို့မရမှာဆိုလို့ပေါ့နော်ကျွန်တော်နည်းနည်းမြန်လေးပြောထားတာပါbreak ဆိုတာကျွန်တော် okay ပေါ့နော် okay ဆိုရင်ကျွန်တော်တို့ဒီလိုမြင်ကြည့်လို့ရတယ်တိုက်တိုင်းဆောင်ရင် okay လို့တယ်မလားအဲ့တော့ကျွန်တော်တို့က physical store ပေါ့နော်ကျွန်တော်တို့လက်ရှိအပြင်ဘက်မှာရောင်းတဲ့ဆိုင်တကယ်ဆိုင်အစ်စ်ပေါ့နော်လူတွေတွားဝယ်လို့ရတဲ့ဟာကို break လို့ခေါ်တယ် click ဆိုတာကျွန်တော်တို့ဘာလဲဆိုတော့ mouse ကိုပြောချင်တာဒီ mouse မှာကျွန်တော် click နှိပ်ရတယ်လေအဲ့ဒါဘာကိုစားပြုချင်တာလဲဆိုတော့ online မှာလဲသူ online store ပေါ့နော်ဥပမာ website နဲ့ဖြစ်ဖြစ် application နဲ့ဖြစ်ဖြစ်ရောင်းမယ်ပေါ့နော်နှစ်နေရာလုံးမှာဝယ်လို့ရတယ်ပေါ့နော်အဲ့လိုမျိုးကိုကျွန်တော်တို့ကပြောချင်တာဥပမာ Uniqlo ဆိုရင်သူ့ရဲ့ website မှာလည်းကျွန်တော်တို့တွားဝယ်လို့ရတဲ့ application ကနေပြီးတော့ဝယ်လို့ရတယ်ဒါမှမဟုတ်အပြင်ဆိုင်နေဆိုရင်လည်းကျွန်တော်တို့ဒီအာရှမှာဆိုရင်ကျွန်တော်မြန်မာနိုင်ငံမှာပဲမရှိရထင်တယ်တခြားနိုင်ငံတော်တော်များများမှာရှိပါတယ်နော်စင်ကာပူမှာလည်းရှိရဲထိုင်းမှာလည်းရှိရဲဗီယက်နမ်မှာလည်းရှိမှထင်တယ်အဲ့လိုမျိုးပေါ့နော်သူရှိရဲပေါ့နော်ဒါဆိုရင်ဘာ model ကိုတုံးထားလဲဆိုတော့ click and break model ကိုတုံးထားပါပေါ့နော်နောက်တစ်ခုကကျွန်တော်တို့ဘာလဲဆိုတော့ low cost business model သူကじゃဘာလဲဆိုတော့တခြားဒီကိုယ့်ရဲ့ပြိုင်ဘက်တွေထက်ကိုကဈေးကို short ပြီးတော့ရောင်းတာမျိုးပေါ့နော်ဈေးကို short ပြီးတော့လူများစီကိုရောင်းတာမျိုးလုပ်တာပေါ့နော်အဲ့ဒါမျိုးဥပမာဆို Walmart ပေါ့နော် Walmart ဆိုရင်ဒါသူကပစ္စည်းတွေကိုတခြားသောကုန်တိုက်တွေထက်ပိုပြီးဈေး short ရောင်းတဲ့ Ryanair တို့ Air Asia တို့ဆိုရင်လည်းသူ ticket ဈေးတွေကို short ပြီးတော့ရောင်းတယ်နောက်တစ်ခု Daiso ဂျပန်မှာနေတဲ့လူတွေဆိုတိပါပါရန်100တန်းဆိုင်ပေါ့နော်ဈေး short ပြီးရောင်းတာမျိုးပေါ့နော်အဲ့ဒါမျိုးတွေကျွန်တော်တို့ဒီဟာကိုဆိုရင်ကျွန်တော်တို့ low cost business model လို့ခေါ်တယ်နောက်တစ်ခုကကျွန်တော်တို့manufacturer business model လို့ခေါ်တယ်ကိုယ်တိုင်ထုတ်ပြီးရောင်းတာမျိုးပေါ့နော်ကိုယ်တိုင်ထုတ်ပြီးရောင်းတယ်ဆိုကျွန်တော်တို့ဘာတွေထုတ်တယ်ဆိုဥပမာကားကုမ္ပဏီဆိုကားတွေကိုထုတ်ပြီးတော့သူတို့ကိုယ်တိုင်ရောင်းတယ် Nike ဆိုရင်လည်းကျွန်တော်တို့ဖက်နက်တွေဘာတွေထုတ်တယ်ပေါ့နော်အဝတ်စားတွေထုတ်ပြီးရောင်းတယ်နောက် Oreo biscuit တွေလေအဲ့ဒါတွေဆိုရင်လည်းသူတို့ factory ကနေထုတ်တယ်ကျွန်တော်တို့က manufacturer business model မှာじゃကျွန်တော်တို့နီလန်3မျိုးနဲ့ရောင်းလို့ရတယ် direct to consumer ကျွန်တော်တို့ရဲ့ကိုယ်ပိုင်ဆိုင်တွေကိုယ်ပိုင် website တွေကနေတစ်ဆင့်ရောင်းလို့ရတယ်ဒါမှမဟုတ် wholesaler ကျွန်တော်ကလက်ကားပေးလို့ရတယ်သူများတွေကိုလက်ကားပေးပြီးရောင်းအဲ့လိုမျိုးရောင်းလို့ရတယ်နောက် retailer လက်လီရောင်းတဲ့လူတွေဥပမာဆိုင်လေးတွေကိုကျွန်တော်တို့ကဖြန့်ပြီးရောင်းလို့လည်းရတယ်ပေါ့နော်ကိုကစက်ရုံထုတ်တယ်ဆိုအဲ့နီလန်3ခုနဲ့ဘယ်လီနက်နဲ့ရောင်းမလဲဆိုတာတော့ဒါကိုပေါ် model မူတည်ရပေါ့နော်အဲ့ဒါမျိုးပုံစံမျိုးနဲ့ရောင်းလို့ရတယ်ဒါကတော့ကိုယ့်လုပ်ငန်းနဲ့ကိုင်းညီတဲ့business model ရှိရဆိုရင်ကိုကတုံးကြည့်ပေါ့နော်ဒီထဲကနေယူပြီးတော့ပေါ့နော်တုံးကြည့်လို့ရပါတယ်နော်ဒီကတော့အသုံးများတဲ့ model တွေတော်တော်များများစုကတော့ဒီထဲကအတိုင်းပဲတုံးနေပေါ့နော်နောက်ပြီးတော့ကျွန်တော်တို့ကဘာလဲဆိုတော့ဒီအားကြ traditional business model ပေါ့နော်အဲ့ဒါမှာကျွန်တော်တို့ကဘာထပ်ပြီးတော့ရှိသေးလဲဆိုတော့ disruptive business model ဆိုတာထပ်ပြီးရှိသေးတယ် disruptive business model ဆိုတာဘာလဲဆိုတော့တခြားလူတွေတုံးတဲ့တမယိုးကြနီလန်အောင်တုံးတာမဟုတ်ဘူးပေါ့နော်သူကကြဘာလဲဆိုတော့အသစ်ဖြစ်မယ် cheaper ဈေးတက်တာမယ် faster မြန်ရမယ်ပိုကောင်းတဲ့နီလန်နဲ့ဖြစ်ရမယ်နောက်ပြီးတော့ကျွန်တော်တို့ဒီလုပ်ငန်းအကြီးနောက်ပြီးတော့ traditional company တွေကနေပြီးတော့ကျွန်တော်တို့လူတွေကိုလူယူမယ်ပေါ့နော် customer တွေလူယူမယ်ဆိုတဲ့ပုံစံမျိုးနဲ့တွားမျိုးပေါ့နော်ဥပမာ Uber ဆိုရင်ကျွန်တော်တို့အရင်တော့ရိုးရိုးတက်စီမောင်းတဲ့လူတွေရှိရလေ
ရိုးရိုးတက်စီမောင်းတဲ့လူတွေဆိုရင်ကျွန်တော်တို့တက်စီစီးကျင်နေဆိုရင်အိမ်ရှိတွားပြီးလက်တားစီးအဲ့လိုမျိုးလုပ်သူကဘာလုပ်လိုက်လဲဆိုတော့ application တစ်ခုထုတ်လိုက်ရတယ် application မှာတခါတည်းတက်စီမောင်းတဲ့လူတွေနဲ့စီးကျင်တဲ့လူတွေကိုချိတ်ပေးထားတယ်ဒါဘာဈေးကွက်ကျွန်တော်တို့ဈေးကွက်ဖြတ်တဲ့ model လို့ပဲပြောရမှာပေါ့နော်တကယ်တမ်းဆိုရင်တော့လူတွေအတွက်တော့ပိုကောင်းသွားတယ်ဒါပေမဲ့ရှင်ရင်ဆွဲဈေးကွက်အတွက်တော့မကောင်းဘူးပေါ့နော်အဲ့ဒါကြောင့်မို့ disrupted လို့ခေါ်တာပေါ့နော်ဘာတွေမကောင်းလဲဆိုတော့အခုဥပမာထိုင်းမှာဆိုဘာပြဿနာတက်နေလဲဆိုတော့ကျွန်တော်တို့သူတို့ပေါ့နော်ဒီ traditional taxi မောင်းတဲ့လူတွေက grab ပေါ်လာတဲ့အတွက်မောင်းရတာအဆင်မပြေတော့ဘူးပေါ့နော်အဲ့တော့စံနာတွေပြကြတယ်ဘာတွေဖြစ်ကြရဲအဲ့လိုမျိုးတွေဖြစ်တယ်ပေါ့နော်ဒါ disruptive model ကိုသူတို့တုံးထားလို့ပေါ့နောက် Airbnb ဆိုရင်လည်းဘာလဲဆိုတော့ဟိုတယ်မှာနေမဲ့အစားဟိုတယ်မှာမနေဘဲနဲ့တိုက်ခန်းတွေကိုသူတိုက်ခန်းတွေကိုငှားပြီးနေလို့ရအောင်သူလုပ်ပြတယ်ပေါ့နော်ဒါဘာလဲဆိုတော့ hotel industry ကိုသူdistract ဖြစ်အောင်ပေါ့နော်နှောက်ယှက်တဲ့ပုံစံမျိုးနဲ့တွားတာပြောနော်နောက်တစ်ခု Netflix ဆိုရင်လည်းကျွန်တော်တို့ယုံကြီးမှာတွားမကြည့်ပဲနဲ့အိမ်မှာနေယုံတင်တဲ့ကားတွေကိုပတ်စံပေးပြီးကြည့်လို့ရအောင်လို့သူလောက်ထားတယ်ပေါ့နော်နည်းနည်းတော့နောက်ကျပါကြည့်ရဒါပေမဲ့ဘာလဲဆိုယုံကြီးမှာတွားမကြည့်ရောပေါ့နော်ဒါပေမဲ့ကျွန်တော် experience တော့ကွာတယ်ပေါ့နော်ယုံကြီးမှာကြည့်ရတဲ့ experience နဲ့အိမ်မှာကြည့်ရတဲ့ experience တော့မတူဘူးပေါ့နော်ဒါ business disruptive business model ဆိုပြီးသုံးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာတော့ disruptive business model သုံးတဲ့လုပ်ငန်းကတော့များဆဆတော့မရှိဘူးပေါ့နော်မရှိဘူးဒီ traditional တွေကပဲသုံးတာကျွန်တော်လည်းပုံမှန်အဖြစ်တော့ပေါ့နော် console လုပ်ပေးတဲ့အခါပဲဖြစ်ဖြစ်ကိုယ်တိုင်သုံးတဲ့အခါပဲဖြစ်ဖြစ်ပေါ့နော်ဒီကျွန်တော်ပြောသွားတဲ့ထဲကဟာတွေပဲကျွန်တော်သုံးတာများပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီအပတ်ကတော့ကျွန်တော်ဒီထိပဲသင်မယ်ပေါ့နော်နောက်အပတ်ကျရင်ကျွန်တော်ဘာလဲဆိုတော့ business model canvas ဆိုတဲ့ဟာတွေရယ်နောက်ပြီးကျွန်တော် business planning လုပ်တဲ့အပိုင်း business plan ဆွဲတဲ့အပိုင်းတွေအဲ့အပိုင်းတွေကိုကျွန်တော်ဖြည်းဖြည်းချင်းတွားကြမယ်เนาะအဲ့တော့ဒီဗီဒီယိုလေးတွေကိုလေ့လာပါတေချာလေးကြည့်ပါနားမလဲတာရှင်အားမနာပဲနဲ့မေးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်